မင်္ဂလာပါခင်ဗျာမဲ့မြန်မာ channel ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့မြန်မာဝိညာဉ်လောကတရေတစီဇာတ်လမ်းများစီစဉ်စတင်မှုချိန်ကြာရောက်လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးနာမည်ကတော့ကိုရီတော်ချောက်ခံရသည့်ညတညာဆိုတဲ့ဇာတ်လမ်းလေးကိုကျွန်တော်အောင်ကိုကိုကတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မှတ်မှတ်ရရပြောရရင်1943ခုဖေဖော်ဝါရီလတည်းကနေတတတာမမေ့နိုင်တဲ့ညတညာဖြစ်ပါတယ်ဂျပန်ဖက်စတွေမြန်မာပြည်ကိုလွှမ်းမိုးနေတဲ့ခေတ်ကျွန်တော်ကအလောက်အကင်စီးပွားရေးအကြောင်းဘာမှနားမလည်သေးတဲ့ဆယ်တန်းကျော်မှဘဝဖက်စဂျပန်တွေ1942ခုဒီဇင်ဘာလမှာရန်ကုန်မြို့ကိုရုတ်တရက်ဘုံကျလိုက်တာကြောင့်ကျောင်းတွေမတက်ရတော့ဘဲနဲ့ကျွန်တော်ရဲ့ဇာတိနေရဖြစ်တဲ့အုတ်ကန်ရှမ်းစုရွာကိုပြန်ခဲ့ရတယ်ဘုံကျဲဆက်တနက်ပြည့်တယ်ဆိုတာကိုတခါမှမမြင်မကြားဘူးတဲ့မြန်မာပြည်သူတွေဖို့တော့အထက်တန်းဖြစ်သူကဖြစ်အထူးဆန်းဖြစ်လို့သိမြင်ခြင်းတို့ကမြင်ဂျပန်လေပြန်ပြန်လာတာကိုတေဘေးကြောက်ရမှန်းမသိပဲနဲ့ကောင်းကင်ကိုမောကြည့်ပြီးလေရင်ပြန်ပနစင်းလဲလေရင်ချင်းတိုက်ပွဲကဘလို့တက်ကြတယ်လဲအဲ့ဒါကိုမောကြည့်သူကကြည့်နေဖြစ်နေတယ်ဗီတီရှာတို့နှစ်ပေါင်းရာကြည့်ပြီးလွှမ်းမိုးအုပ်ချုပ်ခဲ့တာကြောင့်အုပ်ချုပ်ရေးကလည်းတည်ငြိမ်မှုမရှိတော့ပဲနဲ့ဖျော်ပြင်းဖြစ်သွားပြီရန်ကုန်မြို့ကိုဝုန်းကျဲတာကြောင့်မြို့သူမြို့သားတွေကဘုံဘေးဆက်တနက်ဘေးကိုပြေးချောင်ရန်အတွက်ကိုယ့်ရဲ့ကိုယ်စားတွေကိုပြန်ပြေးသူကပြီးပဲလို့ရဥတီချက်မရှိပဲနဲ့အထုပ်ပိုးတွေနဲ့ပြေးသူကပြေးအဥ္စာဒနာကျွဲဝါသူတွေကကိုယ်ပိုင်ကားနဲ့ရသမျှပစ္စည်းတွေပြီးရန်ကုန်နဲ့ဝေးရအောင်ပြေးကြတယ်ကျွန်တော်ကတော့အဝေးစားတက်တာကလေးတစ်လုံးနဲ့ရှိပြီးတော့အဲ့ဒီတက်တာတစ်လုံးနဲ့ပဲရရကားကြုံနဲ့အုတ်ကံကိုပြန်ခဲ့တယ်အဲ့ဒီနောက်မှာတော့ရန်ကုန်မြို့က6တွေ့ပြီးကြီးလန့်စာစားနေရတဲ့အစိုးရဝန်ထမ်းတွေနဲ့မြို့သူမြို့သားတွေကကြံခဲ့တော့တယ်ဒီချိန်မှာကျွန်တော်တို့တောရမှာအေးချလျက်ရှိနေတာမို့အလုံးမပြတ်အကင်ပြတ်ရှိနေတယ်တိုက်ပွဲတွေနေကအမှန်လည်းရှိတယ်ခြေကပြောတတ်တဲ့လူတွေရဲ့တဘာအတိုင်းပဲပုံကြီးချက်ပြောသူကပြောနေစစ်တဲနားထောင်လာတာကနေ့စဉ်အလုပ်ကြီးတစ်ခုဖြစ်နေတယ်တရင်စာကမရှိရေဒီယိုကမရှိဟိုတီတွားလာပြီးပြန်လာသူတွေကသူတို့ကြားသမျှတေးသမျှပြောကြတာကိုလားဝိုင်းဖွဲ့ပြီးနားထောင်ကြရတယ်ကျွန်တော်ကတော့အဲ့ဒီတရင်တွေကိုစိတ်ဝင်စားပါတယ်ဒါပေမဲ့လည်းကျွန်တော်ရဲ့ငယ်ပေါင်းတငယ်ချင်းများနဲ့ချင်းခတ်အနီးနားမှာရှိတဲ့အင်းအိုင်တွေမှာငားရှာခြင်းစားတဲ့လုပ်တွေနဲ့ပဲအပြင်းပြေရတယ်။နောက်ဆုံးမြန်မာနိုင်ငံကိုဂျပန်ဖက်စစ်တို့တိမ့်ပိုက်လွှမ်းမိုးလိုက်တော့အုတ်ချော်ရီကပြန်လဲအခြေဆိုင်လာတာကြောင့်တောလာကူတက်မှုတွေစတင်လာနိုင်တဲ့အခါရန်ကုန်မြို့မှာဘုံတံကြောင့်အိုးအိမ်တွေပျက်စီးကြရတာကြောင့်အိုးအိမ်ပြန်လဲတိဆောက်ရေးအတွက်တင့်ဝါးတွေလိုအပ်လာတော့ကျွန်တော်တို့အုတ်ကန်ကနေထွက်တဲ့ဝါးတွေကမကြုံဘူးတဲ့ဈေးကောင်းရတာကြောင့်ခက်တဲ့ဝါးကုန်တွေတိုးဝလာကြတယ်။တနေ့တော့ကျွန်တော်တန်ငယ်ချင်းနှစ်ယောက်နဲ့စကားစပြောရင်းနဲ့တန်ငယ်ချင်းဖြစ်သူညံကြီးကဟေ့ကောတို့တပတ်ကတော့တက်ပြီးတော့ဝါသွားတိုက်မလို့ကွာမင်းလိုက်မလားတန်ငယ်ချင်းဖိုးကဆိုသူကိုမေးလိုက်တယ်ဖိုးကကအေးငါလိုက်မယ်ကွာဟေ့ကောမင်းကလိုက်မလားကျွန်တော်ကမေးလိုက်တော့အေးကွာငါလည်းတော့တက်မရောက်ဘူးတော့ရောက်ဘူးကျင်နေကွာဒါပေမဲ့ငါကဘာမှလုပ်တတ်တာမဟုတ်ဘူးဟာမင်းကြီးကိုတင်မောင်ကိုခေါ်ခဲ့ပေါ့ကွာကိုတင်မောင်ကကောင်းကောင်းလှဲမောင်းတတ်တာပဲအေးကွာအဖေကိုပြောလို့ရရင်လိုက်ခဲ့မယ်တော်ရကြရင်တော့ငါမလုပ်တတ်တာတွေကိုမင်းတို့ကကူညီပေးရမယ်နော်။ဟိုကွာပြောနေစရာလိုသေးလို့လား။တို့တငယ်ချင်းတွေပဲအကြောင်းရှိရင်ကူညီမှာပေါ့ကွာ။နောက်ဆုံးအဖေခွင့်ပြုချက်ကိုမရရအောင်အတင်းတောင်းပြီးတော့ကျွန်တော်ညီကိုတင်မောင်ကိုခေါ်ပြီးဘကိုးကျွမတောင်းချင်ရှိတဲ့ချင်းကုန်းရွာနဲ့ကင်ပတီရွာတွေကိုတငယ်ချင်းများနဲ့ပဲတူဝါးငါတိုက်ရန်တို့လိုက်ခဲ့တယ်။ကျွန်တော်တို့ရွာကနေညနေ3နာရီလောက်မှာအခြားလမ်းများနဲ့တူထွက်ခဲ့ကြတယ်။ဖလုံဘူတာကနေကြော်ပြီးတော့မာဂရီတတော်ဂျိုဝိုင်းနဲ့ဝင်ရတယ်။အဲ့ဒီဂျိုဝိုင်းထဲမှာအစိုးရကကျုံးကွက်တွေစိုက်ပို့ထားတယ်။ခက်ပြတော့ကျုံးမင်အကြီးတွေကိုနှိစက်ရရွာတွေကခုတ်ပြီးလှဲယူကြတာကြောင့်ကျုံးမင်တွေကချို့ချို့ချေတာကြံတော့တယ်။ကျွန်တော်ကလှဲလည်းမမောင်းတတ်ဘာမှလည်းမနားမလဲပဲနဲ့သူများအကုန်းနဲ့ပဲအပြော်လိုက်လာခြင်းဖြစ်တော့ကျွန်တော်ညီကလှဲမောင်းကျွန်တော်ကအိတ်လိုက်လာခဲ့တယ်။ကျွန်တော်ညီအိတ်ချင်တော့ကျွန်တော်ကတက်လက်နွားကြိုးကပြီးတော့သူများတွေလှဲနောက်ကနေလိုက်ခဲ့တာမဟုတ်ဘာအခက်ခဲမှမရှိဘူး။တကောင်ကြော်လောက်ကြမှာပဲချင်းကုန်းရွာကိုရောက်တယ်။စောင်းကလာလည်းဖြစ်တောင်ကြီးတောကြီးကလည်းထူထူတဲ့ဒေတာမလို့နှင်းတွေပိတ်အောင်နေပြီးအယိုးခိုင်အောင်ချမ်းလာတယ်။ချမ်းလုံလို့ပါလာတဲ့ကောက်ရိုးတွေကိုမီးရှို့ပြီးမီးလုံရတယ်။စိန်နဲ့မီးလုံလို့တော့မဖြစ်သေးမနက်၄နာရီလောက်မှာတော့
တောင်မကိုဝါခဲ့ရန်တော့သွားကြရတယ်တောတောင်ချောက်ကမ်းပါတွေမှာလှဲသွားရအောင်ဖြစ်တဲ့လမ်းတွေကအတက်အစင်းတွေကလည်းများလာတာကြောင့်ဒိတ်ထားပြီးတော့လှဲကိုမောင်းရတယ်အစင်းလမ်းမှာတော့လှဲတစ်စီးပြီးမှတစ်စီးဆင်းရတယ်အတူတူမောင်းဆင်းပါကခြေထဲတစ်ခုဖြစ်ရင်နောက်လှဲကဝင်တိုက်ပြီးချောက်ထဲကျသွားနိုင်တယ်သွားနေကြလာနေကြချင်းကုန်းရွာကဝါသမားလှဲတွေကတော့အားကိုးရတယ်ကျွန်တော်ဆင်းလှဲရောက်တော့ကျွန်တော်ကမျက်စိမဲ့ပြီးလှဲပေါ်မှာတမလီခွထားပြီးမောင်းချလိုက်တယ်အောက်ရောက်တော့ချင်းကုန်းရွာကလှဲသမားကြီးတစ်ယောက်ကဟာဒီကောင်တော့တေတော့မှာပဲဒီလိုတောင်ဆင်းမှာလှဲပေါ်ဖျားထိုင်ထိုင်လို့မရဘူးကွာစောင်းချောင်းထိုင်ရတယ်ဒါမှတခုဖြစ်ရင်ချက်ချင်းကုန်ဆင်းလို့ရတာလို့ဂရုဏာဒေါသနဲ့ပြောလိုက်တဲ့စကားကိုကျွန်တော်စိတ်ထဲကနေထောင်ခနဲ့ဒေါသဖြစ်သွားတယ်စကားပြောတာကြည့်ပြောဗျဘာလဲဖျားထိုင်ထိုင်တယ်လို့ဗာလေးနဲ့နားမလည်တဲ့သူကိုနားလည်အောင်သင်ပေးပါဗျကျောက်ဟာကျုပ်တေးတေးဗျဘာမှလာမပြောနဲ့ကျွန်တော်ကဘူးပြန်ပြောလိုက်တော့ကျွန်တော်တငယ်ချင်းဖူးကာကလည်းသူကတခါမှတောင်ဝန်တက်ဖူးတာမဟုတ်ဘူးဗျအခုမှကျွန်တော်တို့ခေါ်လို့လိုက်လာတာခမပြောတာကတိတ်လွန်လွန်နဲ့ဗျာပြန်ပြောတာကြောင့်အဲ့လူကြီးကငါကစေတနာနဲ့ပြောတာကွာနားမထောင်ကြီးလည်းနေဖို့ကွာမင်းတို့ဟာမင်းတို့ဘာဖြစ်ဖြစ်ဒုနဲ့မဆိုင်ဘူးရတယ်ဘာမှလာပြီးပြောမနေနဲ့ကျုပ်တို့ကလည်းအခုပါလာတဲ့ဝါ90နဲ့ပဲပြန်မယ်ကျွန်တော်ကမခန့်ချင်စိတ်နဲ့ပြောပြီးချင်းကုန်းရွာကိုပြန်ခဲ့ကြတယ်ချင်းကုန်းရွာရောက်ပြီးပါလာတဲ့ထမင်းနဲ့ငပိကျော်လေးစားပြီးတော့ခတားတမျှမှမေးပြီးတော့ညနေ4နာရီကျော်မှာကျွန်တော်တို့တော့လက်တစ်ခေါက်ကဲ့လို့ပါလာတဲ့ဝါ90နဲ့ပဲမောင်းထွက်ခဲ့ကြတယ်အမှန်ကလှဲတစ်ခေါက်ကဲ့ရင်ဝါတရာတင်ရတယ်တောင်ပေါ်မှာတစ်ခေါက်ဝါခဲ့ရင်ဝါ90သာတင်နိုင်တယ်ဝါနှစ်ခေါက်ခဲ့ပြီးမှပြန်ရမှဖြစ်ပေမဲ့လေမခန့်ချင်စိတ်ဒေါသဖြစ်နေလို့ဝါ90နဲ့ပဲရွာကိုပြန်လာခဲ့ကြတယ်တဖြည်းဖြည်းနဲ့နေဝင်စားအချိန်ကိုရောက်လာပြီခလဲကတအီးနဲ့မောင်းလာနေရင်ကနေမနှက်မိုးလေးမှရွာပြန်ရောက်မယ်လို့ခံမှန်းရတယ်ထမင်းကလည်းစားပြီးပါလာတဲ့ထမင်းတွေကလည်းမနှက်ကစားလိုက်လို့ကုန်ပြီစားလောင်မှုကိုတိခတ်မျိုးသိပ်ပြီးကျွန်တော်နဲ့ကျွန်တော်ညီကိုတင်မောင်းတို့တလှည့်စီလဲမောင်းလာရင်ကနေညတဲ့ကောင်လောက်မှာမာဂရိတ်ကျိုးဝိုင်းနဲ့ကနေအင်းတစ်ပိုင်မို့တဲကိုရောက်တဲ့ခါမှာတော့အရင်နှစ်ညစက်တိုက်ပြက်ပြီးတော့ပင်မလုံးလို့ကျွန်တော်ကနေလှမ်းပြောလိုက်တယ်။ဟေ့တငငချင်းတို့ဒီမှာခဏနားပြီးတော့တရေတော့အိတ်ကြအောင်ကွာ။အေးကောင်းတာပဲကွာငါလည်းအိတ်ချင်တာပဲ။ဖူးကာကထောက်ခံလိုက်တာကြောင့်ကျွန်တော်တို့လှဲသုံးစီးဘူတဲနာမှာလှဲဖြုတ်ပြီးတော့လှဲအောက်မှာကောက်ရိုးတွေခင်းပြီးပါလာတဲ့ဆောင်လေးတွေချုံပြီးတော့ကြွေးကြရတယ်။ညီဖြစ်သူကိုတင်မောင်ကထမင်းစားလုံးလို့တညင်ကြီးတညင်ကြီးဖြစ်နေတယ်လို့အရာဟုတ်ကြည့်ပြီးတနာပြီမဲ့ဘာမှမတတ်နိုင်အစာအိစာနှုတ်လင်းချက်ကတော့လုံးဝမရှိဘူးဒီတော့လေဘိုင်းမောက်ပြီးအိတ်ကြရတယ်ဟေးတို့ကျင်နေပေါ်ထွက်ကြမယ်ဟာညံကြီးကပြောလိုက်တာကိုသဘောတူကြအောင်အေးလို့ပြန်ပြီးတော့အတန်းပေးလိုက်ရတယ်ကြိုးစားပြီးအိတ်တယ်အေးလို့မပြောကျွန်တော်ညီကိုတင်မောင်ကတော့အိတ်ပြောတော့ရန်တူတယ်အဲ့ချိန်မှာပဲတော်တဖြောင်းဖြောင်းနဲ့အတန်းတွေကလေကြီးမိုးကြီးကြတဲ့အတန်းတွေဟေးလဲအပြင်မထွက်နဲ့နော်လေကြီးမိုးကြီးကြပြီးတော့တခိုင်းနဲ့ကျိုးရင်ပြိနေမယ်တရေသာဖူးကကလှမ်းပြောတယ်ကျွန်တော်တို့လှဲအောက်ကနေမထွက်ရကြဘူးတဟောတဖြောင်းဖြောင်းနဲ့တဟုံးတန်တွေကနောက်ကမတက်ကြားနေရတယ်ညံကြီးကသူ့မှာပါလာတဲ့ဝါခုတ်တာနဲ့လှဲအောက်ကနေထွက်ပြီးဓာဓာလို့អော်တယ်တော်ထဲမှာလေကြီးကြရင်ဓာပြပြီးអော်ရတဲ့လေထာရှိတယ်ဒါပေမဲ့လည်းဓာပြပြီးអော်ပေမဲ့အတန်တွေကပျောက်မသွားဘူးတဟုံးတန်တန်တွေကနောက်ကမတက်ကိုစုံညာနေတယ်ဒီတိုင်းဆိုရင်တော့တပ်ပင်အကောင်းနေတော့မှကျန်တော့မလားလို့ထင်နေရတယ်။ဒါပေမဲ့လည်းလေးလောက်ဆူညံနေပြီမဲ့ကျွန်တော်တို့လှဲနာကအပင်တွေကဘာမှမဖြစ်ဘူး။ကြီးကြီးကျယ်ကျယ်လည်းမလှုပ်ဘူး။ဒီတော့ဖူကာကပြောတယ်။ဟဲ့ကောင်တွေဒါလေကြီးမိုးကြီးကြတာမဟုတ်ဘူးကွာ။ဟင်ဒါဖြင့်ဘာဖြစ်တာလဲ။ကျွန်တော်ကမေးလိုက်တော့မသိဘူးလေကွာကြည့်ပါလား။ဒီလောက်ဆူညံပြီးဟုံးတိုင်းကျဲနေတာတို့အနာကပင်တွေကလှုပ်တာမလှုပ်ဘူး။အဲ့လိုပြောနေတော့မှပဲတချို့ချို့တဖြောင်းဖြောင်းနဲ့ဟုံးဆိုတဲ့တန်ကြီးကကျွန်တော်တို့နဲ့မလမ်းမကန်းကနေထွက်လာတယ်။တက်ကိုင်းကျူကြတဲ့ဝုန်းဆိုတဲ့တန်ကြီးသာကြားနေရတယ်။ဒါပေမဲ့လည်းကျူကြတဲ့တက်ကိုင်းကိုမမြင်ရဘူး။အဲ့ဒီလိုပဲတဟုံးတစ်ဖက်အောင်နဲ့လဲပြိုကျူကြတဲ့တန်တွေကြားနေရတယ်။ဒါပေမဲ့လည်းကျူကြတဲ့တစ်ပင်တွေကိုမမြင်ရဘူး။အဲ့ဒီချိန်လက်ရောက်ကလည်းအတော်ပဲလင်းနေတယ်။ပြီးတော့ပတ်ဝန်းကျင်ကိုလည်းမြင်နေရတယ်။ဟာရောက်ငါတစ်ပင်ငါတစ်ပင်ငါတော့ချောက်တာကွာ။ဟေးပါလဲကွာတော့ချောက်တယ်ဆိုတာဒီတော့တွေကမကောင်းဆိုးွားတွေကချောက်တာဖြစ်မှာပေါ့ကွာမကြောက်ဘူးကွာချောက်မနေနဲ့မင်းတို့မောရုံမရှိမယ်ညံကြီးကအော်ရင်နဲ့ဆဲဆူချိန်မောင်းလိုက်တော့ကဘာပြက်တိလာပဲပုံမဆူညံပြီးတော့လှဲတွေလူတွေပါလွင်သွားမတက်ကိုအတန်တွေကခြေလောင်းလာတယ်ကျွန်တော်လည်းတတိရလိုက်တာကြောင့်အကြက်ကန်လို့ရမယ်မဟုတ်ဘူးဖះကုံတော်တွေဒါအစွမ်းထက်ဆုံးလို့တတွေးမိပြီးကျွန်တော်ရသမျှကုံတော်ကိုပါနဲ့တန်မိုးတွေကာလာကိုရွတ်ရတယ်ဒီတော့မှဖူးကာကလည်းကိုရင်လူရက်ပြီးပျက်ကြီးပါ
ခက်ကြက်ကြက်ယူလိုက်တယ်မေတ္တာတုံနဲ့ပုပ္ပနာတုပ်ပါရွတ်တော်မှအတန်လေးကတဖြည်းဖြည်းနဲ့ဝေးလို့ဝေးလို့သွားတယ်အဲ့ဒီတော့မှကျွန်တော်ညီကကြောက်လုံးပြီးအလဲအောက်ကနေဖင်တော်ပြီးထွက်လာတယ်ဖူကာကဆက်ပြီးတော့မေတ္တာပို့အမြောက်ဝေးလိုက်တယ်ဒီတော့မှပဲတတော်လုံးအကြတဲ့မြင်မကြတော့ဒါမျိုးတော့ကွာငါတော့ကြားလည်းမကြဘူးကြုံလည်းမကြုံဘူးကွာကြောက်စရာကြီးပဲကွာကျွန်တော်ကပြောလိုက်တော့အေးမင်းတို့ကြောက်မှာဆိုလို့ငါမပြောတာကွာငါထပြီးဓာပြပြီးဆဲကလေးကငါရေးမိတယ်ကွာဒါကြောင့်ငါဆဲနေတာဟင်မင်းကမမြင်ရတဲ့ရန်သူကိုတွားပြီးစစ်ကြည့်နေတာကိုကွာဒါမျိုးကဒီလိုလုပ်လို့ဘယ်ရပါမလဲဒီတော့ဒီတောင်ထဲမှာဘသူမှမြင်တာဘူးအမြောက်ဝယ်တယ်လို့မရှိဘူးလေသူအဲ့ဒါလိုချင်လို့ဖြစ်မယ်ဒါမှမဟုတ်သူတို့ဆာလောင်မိုးတိတ်လို့ကြောက်တဲ့လူတွေကပါလာတဲ့အစားအစာမဲသားငါးပြစ်ပြီးကျွေးချင်ကျွေးမလားဆိုပြီးလောက်တာလဲဖြစ်ချင်ဖြစ်မယ်အေးဒါကတော့ငါအထင်ပြောတာကွာဒီအင်းတပိုင်ပိုးတဲကနာမည်ကြီးကွာမင်းတို့ကြောက်မှဆိုလို့ငါဘာမှမပြောပဲနေတာကဲလှဲ့တက်ဟိတ်သွားကြမယ်ကျွန်တော်အဲ့ချင်းစိတ်တွေပျောက်ပြီးတော့ကြောက်စိတ်တွေသာလှမ်းမုန်းနေတော့ရောကြပြားကြရလှဲ့တက်ပြီးတော့မောင်းထွက်ခဲ့ကြတယ်တတနဲ့တကူမကြုံစဘူးအကြုံထူလိုက်ရတဲ့အဲ့ဒီညကိုကျွန်တော်တက်တာအမတ်တရဖြစ်နေကြပါတော့တယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တယ်ကိုရိတောချောက်ခံရတဲ့ညတညဆိုတဲ့ဇလံဒီမှာရင်ပြီးဆုံးပါပြီခင်ဗျာနောက်ထောင်သူမိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ